ဟိုလက်ရှိအရခပြည်တွင်းတိုက်ပွဲအခြေအနေကတော့တန်တွေးအန်းဘူးတီတောင်မောင်တို့ဘက်တွေမှာတိုက်ပွဲတွေကတော့ဟိုဆက်လက်ပြီးတော့ပြင်းထန်နေတာရှိတယ်ဗျ။အမ်းမျိုးနေထဲမှာဆိုလို့ရှိရင်ဒီတိုးဟင်းတောင်ဗျူဟာပေါ့နော်။ဟိုအဲ့ဒီတိုးဟင်းတောင်ဗျူဟာကုန်းတိုက်ပွဲကတော့ဆက်လက်ပြီးတော့ပြင်းထန်နေစေဖြစ်တယ်။ဟိုအပီးသားဟိုတိမ့်ပိုက်နိုင်ဖို့အတွက်ဆက်လက်ပြီးတော့အပြင်းထန်စ조사နေတာရှိတယ်ဗျ။ဟိုနောက်တစ်ခုကတော့ဒီတန်တွေးမျိုးနေပေါ့နော်။တန်တွေးမျိုးနေထဲမှာလည်းပဲတတိရေအားလျှက်စစ်စီမံကိန်းတဝိုက်ပေါ့နော်အဲ့ဒီဘက်တွေနောက်ပြီးလို့ရှိရင်ဒီဒီပရေးရေကောက်နောက်ဒီရွှေလေးတဒပေါ့နော်ဟိုအဲ့ဒီဘက်ချမ်းတွေမှာဒီတိုက်ပွဲတွေဆက်လက်ပြီးတော့ဟိုပြင်းထန်နေတာတွေရှိပါတယ်ဒီဘူးသီးတောင်မြို့နယ်ထဲမှာဆိုလို့ရှိရင်တော့ဒီဘူးသီးတောင်ဒီစက္ကခဆင်းကဌာနချုပ်တဝိုက်မှာတိုက်ပွဲတွေဆက်လက်ပြီးတော့ပြင်းထန်ဖြစ်နေတာရှိတယ်ဒီမောင်တို့မြို့နယ်ထဲမှာလည်းပဲဒီနေရာနှစ်ခုသုံးခုလောက်ပေါ့နော်အဲ့ဒီဘက်မှာဒီတိုက်ပွဲတွေဆက်လက်ပြီးတော့ဟိုပြင်းထန်နေတာရှိတယ်ဗျ